အသုံးဝင်လာတဲ့အုံးသံမြင်လေးတွေရောင်းပေးအောင်မယ်မိတ်ဆွေတို့ဒီနေ့ဗီဒီယိုမှာဘာပဲလုပ်လို့အသုံးဝင်တဲ့အုံးသံမြင်လေးတွေရောင်းပေးအောင်မယ်အုံးသံမြင်ကိုကျွန်တော်ဘယ်မှာအသုံးလဲဆိုရင်ဒီပြိုးပင်တွေမှာဆိုရင်ပင်တိုင်းတွေလောက်တာမျိုးတွေဒီတိုင်းတွေမှာပတ်တာမျိုးတွေပေါ့နော်အဲ့ဒီနေရာမှာရေဆုပ်ဖို့အတွက်မြင့်ကတ်တွေဖို့အတွက်ဒီလိုအုံးသံမြင်ကိုအသုံးပြုလို့ရတယ်နောက်ပြီးတော့မိတ်ဆွေတို့ရဲ့ထဲတဲ့ဒီတစ်ခွာတို့ဘာလို့အိုးအောက်ခြေတွေမှာထဲလို့ရတယ်အဓိကအဟာရတွေခဲတွေဘာတွေထွက်မသွားအောင်ပေါ့ဗျာထိန်းသိမ်းမှုတော့ထိန်းသိမ်းလို့ဖြစ်အောင်ပေါ့နော်အောက်ခြေမှာလည်းခံလို့ရတယ်ရှေ့လျှောက်ပူတင်းလာမဲ့နွေရာသီဖြစ်တဲ့ကြောင့်ပေါ့အပေါ်ကနေမတ်ချင်းလုပ်တယ်လို့ခေါ်တာပေါ့နော်ပြိုးပေါင်တွေဘောင်တွေပေါ်ကအုတ်တာမျိုးတွေပန်းအိုးတွေပေါ်ကနေအုတ်တာမျိုးတွေမှာလည်းအသုံးပြုလို့ရတယ်ပေါ့နော်နောက်ပြီးရင်မိတ်ဆွေကစိတ်ပါလို့ဟိုဟာလေးပေါ့နော်ကုရှင်လေးချုပ်မလားဒါမျိုးလေးလည်းအသုံးပြုလို့ရတယ်ရုပ်စားဆုံးလက်လင်းနဲ့ကင်ပြီးတော့ဒီလိုမျိုးလေးအိုးတိုက်ပကံစီလုံးမလားအကုန်လုံးလို့ရတယ်ဗျာဒီအုံးသံမြင်ကအတိလားဒီကောင်လေးကတော့2တင်း8ပေါ့နော်44 8တဲ့8ကိုကျွန်တော်တို့ကဒီကောင်ဆိုရင် 6kg ဆန်တယ်1 kg ကို3000လုံးနဲ့ရောင်းတာပေါ့နော်ဒီကောင်ဆို 6kg ဆိုရင်18000ကျသွားမယ်အကေမိတ်ဆွေက 1kg 2kg ပဲလိုချင်လဲရတယ်ဒီလိုသတင်းခွဲ8နဲ့ကြတော့သူကကြတော့ 3kg လောက်ဆန်တယ်အဲ့ကောင်တအိတ်ကိုဆိုရင်9000ကျသွားမယ်ဒီကောင်တအိတ်ဆိုရင်18000ကျသွားပါမယ်မိတ်ဆွေတို့လိုတလောက်ပေါ့နော်ဝယ်ယူ 1kg ကနေအနည်းဆုံးဝယ်ယူရရှိနိုင်ပါတယ်ဒီလိုမျိုးအမြင့်တက်မှာတေချာလေးဟိုကျွန်တော်ဒီတန့်စင်ထားတဲ့အမြင့်တက်မှာကျွန်တော်ရှိမှာလိုတလောက်ရပါတယ် kg များများယူဈေးလျှော့ပေးပါမယ်မှာအောင်ခြင်းနဲ့ဆိုရင်တော့ Viber နံပါတ်0626 4386မှာဆက်သွယ်မှာအောင်နိုင်ပါတယ် TikTok Facebook စိမ်းလန်းစီတို့မှာပဲမှာအောင်နိုင်ပါတယ်နော်အားလုံးကျေးဇူးများကြီးတင်ပါတယ်